မလေးတိုင်းဒေသကြီးမလိုင်မြို့နယ်တရက်ကန်အောင်ကြီးရွာမှာကျောင်းနိုင်ဆရာတို့တစ်ပါးနဲ့ကပိယတအူတနက်နဲ့ပြတ်သက်ခံခဲ့ရတယ်လို့ဖေဖော်ဝါရီလ9ရက်နေ့မှာနာဆကသတင်းထုတ်ပြန်ရေးခွဲကထုတ်ပြန်ပါတယ်။မလိုင်မြို့နယ်တရက်ကန်အောင်ကြီးရွာမဟာတခိနာရာမကျောင်းတိုင်မှာသတင်းတုံးနေထိုင်လျက်ရှိတဲ့ကျောင်းနိုင်ဆရာတို့ဦးဝီသူရာ32နဲ့ဝါရော်14ဝါနဲ့ကပိယဖြစ်သူဦးစံမောင်တို့နှုတ
ကျွန်တော်တို့ဆရာတော်နဲ့ကပ္ပရာဖြစ်သူတို့ကိုလောက်ကျန်တပ်ဖြတ်ခဲ့တဲ့ PDF တွေကိုလုံခြုံရေးတပ်ဖွဲ့ဝင်တွေကအများဆုံးဖမ်းဆီးရမယ့်အတွက်လိုအပ်တဲ့လုံခြုံရေးလုပ်ငန်းတွေတိုးမြှင့်ဆောင်ရွက်လျက်ရှိကြောင်းထုတ်ပြန်ကြရသေးပါတယ်။